COVID-19 ကကူးစက်ပြန့်နှံ့မှုကိုလုံးဝထိန်းချုပ်နိုင်ပြီလို့မသတ်မှတ်နိုင်သေးတဲ့အတွက်ပြည်သူတွေအနေနဲ့ဖြေရှင်းမှုတွေပေါ်မပေါ်ဆကြဘဲရောဂါကာကွယ်တားဆီးထိန်းချုပ်ရေးဆိုင်ရာတတိပေးညွှန်ကြားချက်တွေကိုတိကျစွာလိုက်နာဖို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကအတိပေးပြောကြားလိုက်ပါတယ်။နိုင်ငံတော်အစိုးရပြည်ထောင်စုဝန်ကြီးများနေပြည်တော်ကောင်စီတိုင်းဒေသကြီးနဲ့ပြည်내အစိုးရဖွဲ့များနဲ့ပြည်သူလူထုပူးပေါင်းအားနဲ့ COVID-19 ရောဂါကာကွယ်တားဆီးထိန်းချုပ်ရေးလုပ်ငန်းတွေကိုတက်ညီလက်ညီဆောင်ရွက်ခဲ့ရမှာတိုင်းဒေသတစ်ခုထိထိန်းသိမ်းနိုင်ခဲ့တာကြောင့် Stay at Home သတ်မှတ်ထားတဲ့မြို့နယ်၅ခုကိုဖြေလျှော့ပေးခြင်းတွေပါဝင်ထုတ်ပြန်ထားတဲ့အမိန့်နဲ့ညွှန်ကြားချက်တွေကိုတဆင့်ချင်းဖြေလျှော့ပေးလျက်ရှိတယ်လို့ဆိုပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်ပြန့်ပွားမှုကိုလုံးဝထိန်းချုပ်နိုင်ပြီလို့မသတ်မှတ်နိုင်သေးတာကြောင့်ပြည်သူတွေအနေနဲ့ဖြေလျှော့မှုပေါ်ပေါ်ဆမှုမရှိဘဲကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ COVID-19 ကာကွယ်တားဆီးထိန်းချုပ်ရေးဆိုင်ရာတတိပေးညွှန်ကြားချက်တွေကိုကျန်းမာရေးသတိနဲ့တိကျစွာလိုက်နာဆောင်ရွက်ဖို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ကအတိပေးပန်ကြားထားတာဖြစ်ပါတယ်။